မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမအဆုံးတင်ဆက်ပေးမယ့်သတင်းကတော့ပုဂ္ဂလိကဘဏ်များတွင်တင်းရာချီသောငွေလွှဲမှုများကိုအကြောင်းအရာခိုင်လုံမှုစစ်ဆေးရန်နှင့်မှတ်တမ်းတင်ထားရန်စစ်ကောင်စီကညွှန်ကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်ကောင်စီဗဟိုဘဏ်ကပုဂ္ဂလိကဘဏ်များတွင်တင်းတရာနှင့်အထက်ငွေလွှဲပြောင်းမှုများကိုအကြောင်းအရာခိုင်လုံစေရေးစစ်ဆေးရန်နှင့်မှတ်တမ်းတင်ထားရန်ပုဂ္ဂလိကဘဏ်အတိုင်းဝိုင်းကပြောဆိုပါသည်ယခုဇွန်လဆန်းပိုင်းကစတင်ပြီးစစ်ကောင်စီဗဟိုဘဏ်ကပုဂ္ဂလိကဘဏ်များအနေနဲ့ငွေလွှဲပြောင်းမှုများကိုအထူးစစ်ဆေးရန်နဲ့တင်းရာချီသောငွေလွှဲပြောင်းမှုများကိုလှုံ့ဆော်မည်ဆိုလျင်မြေသည့်အတွက်ကြောင့်လွှဲပြောင်းမည်ဆိုသည်ကိုခိုင်ခိုင်မာမာစစ်ဆေးမှတ်တမ်းတင်ထားရန်ညွှန်ကြားလာကြောင်းသိရှိရပါသည်။အယောင်ဝယ်ကိစ္စဆိုရင်ဘလို့အယောင်ဝယ်လဲဟိုဘက်ကလက်ခံမှာဘသူလဲဒီဘက်ကဘာကြောင့်လွှဲမှာလဲအဲ့ဒါတွေကိုအတိအကျမှတ်တမ်းတင်ထားဖို့မတင်ကောင်းဘူးထင်ရင်ငွေလွှဲပြောင်းမှုတွေကိုမှတ်သားထားဖို့ညွှန်ကြားထားတာရှိပါတယ်ဟုမယန်ကုန်းမြို့နယ် KBZ ဘဏ်ကွဲလက်ထောက်မန်နေဂျာတဦးကပြောပါတယ်အကြမ်းဖက်စစ်ကောင်စီကထိုသို့ငွေလွှဲပြောင်းမှုများကိုအထူးစစ်ဆေးရန်ညွှန်ကြားတော်လဲမြေသည့်အတွက်ကြောင့်ညွှန်ကြားသည်ကိုအကြောင်းအရာဖော်ပြမထားကြောင်းတရားမဝင်ငွေလွှဲပြောင်းမှုများဟွန်တီများတော်လှန်ရေးတပ်ဖွဲ့များထံထောက်ပံ့မှုများကိုစစ်စစ်တင်းကျပ်လိုက်လံစုံစမ်းခြင်းဖြစ်နိုင်ကြောင်းပုဂ္ဂလိကဘဏ်အတိုင်းဝိုင်းကသုံးသပ်ပြောဆိုပါတယ်လက်ရှိမှာမြန်မာကျပ်ငွေတန်ဖိုးထိုးစင်းသည့်အခြေအနေများဖြစ်ပေါ်နေရာရှင်းသို့ထိုးချမှုများကိုထိန်းကိုရန်ဖြစ်နိုင်ကြောင်းသုံးသပ်မှုများလည်းရှိပါတယ်ယနေ့ပြည်တွင်းဈေးကွက်မှာအမေရိကန်ဒေါ်လာလျင်ကျပ်ငွေ 4,350 ကျပ်နဲ့အခောက်ရွှေတစ်ကျပ်သားလျင်ငွေကျပ် 53 သိန်းခွဲရှိနေကြောင်းအယောင်ဝယ်မှာမူရပ်ဆိုင်းနေကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြင်းမူမှာခြေလင်းစစ်ကြောင်းထွက်လာတဲ့စစ်ကောင်စီတပ်သားတွေမိုင်းရှိအရောက်ထိထိမိမိမိုင်းဆွဲတိုက်ခိုက်ခံရတဲ့သတင်းအကြောင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းမြင်းမှုမျိုးနယ်မှာစစ်ကြောင်းဆင်းလာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကိုမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းဒေါက်ကေလာပီပန်ဒက်ဖန်ဖို့စ်မြင်းမှုထံကသိရပါဗျ။ဇွန်လ12ရက်ဒီနေ့မနက်အစောပိုင်းမှာမြင်းမှုမျိုးနယ်ကနေထွက်ခွာလာတဲ့အကြမ်းဖက်စစ်ကောင်စီခြေလင်းတပ်သားတွေကိုဒေါက်ကေလာပီပန်ဒက်ဖန်ဖို့စ်မြင်းမှုရဲဘော်တွေကမြင်းမှုမျိုးနယ်ဝမ်းပြည့်ရွာအကြားမှာအတိအကျမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်။မိုင်းဆွဲတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီဘက်ကလည်းလက်နက်ကြီးလက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်ခဲ့ပေမယ့်ပြည်သူ့ကာကွယ်တပ်ဖွဲ့ရဲဘော်တွေအထိကိမ်းမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။ကျွန်တော်တို့ထောင်ထားတဲ့မိုင်းရှိကိုရှေ့ရောက်တက်လာတဲ့ဗျ။အဲ့ဒီရှေ့ရောက်ကိုထိထိမိမိမိုင်းဆွဲနိုင်ခဲ့ပါတယ်။ဒါပေမဲ့ဒီကောင်တွေအကြဆုံးကိုစုံစမ်းနေသေးပါပဲလို့ဒေါက်ကေလာပီပန်ဒက်ဖန်ဖို့စ်မြင်းမှုရဲဘော်တယောက်ကပြောပါတယ်။အဲ့ဒီရဲဘော်ကပဲဆက်လက်ပြီးအခုဆိုအခက်ခဲကမြင်းမှုကနေမုံရွာလမ်းတစ်လျှောက်မှာစခအင်အားတော်တော်များများလာပါတယ်။စစ်ကြောင်းတော်မထိုးပေမဲ့ကင်းဘုံတွေတအားများလာတော့ကျွန်တော်တို့မစ်ရှင်တွေလုပ်ဖို့ကတအားတင်းကျပ်လာတယ်လို့ပြောရပါမယ်ဟု၎င်းကပြောပါရယ်ဒေါက်ကေလာပီပန်ဒက်ဖန်ဖို့စ်မြင်းမှုအနေနဲ့ပြီးခဲ့တဲ့မေလ10ရက်နေ့တုန်းကလေမုံရွာမြို့ကနေချင်းနေတင်ဆောင်ပြီးထွက်ခွာလာတဲ့စစ်ကောင်စီရင်တန်းကိုဝမ်းပြည့်ရွာနဲ့အာလာကပ်ပချင်းရွာကြားလမ်းပိုင်းမှာမိုင်းဆွဲတိုက်ခိုက်ရင်းစစ်ကောင်စီကင်းဘုံတွေနဲ့အနီးကပ်ပစ်ခတ်မှုဖြစ်ပွားခဲ့သေးကြောင်းသိရှိရပါရယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဟိုပုံတွင်စစ်တပ်လက်အောက်ခံ PNO အဖွဲ့ကပြည်သူ2ဦးကိုပစ်သက်ကြောင်မဲတွင်စစ်တပ်ထောင်ထားတဲ့မိုင်းနှင်မိပြီးပြည်သူ2ဦးဒဏ်ရာပြင်းထန်ရတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်ဟိုပုံမြို့မှာအကြမ်းဖက်စစ်တပ်လက်အောက်ခံ PNO အဖွဲ့ကပြည်သူ2ဦးကိုပစ်သက်ခဲ့ကြောင်း PNLA ထံမှသိရှိရပါတယ်။မေလ15ရက်ည8နာရီအချိန်အကြမ်းဖက်စစ်တပ်နဲ့၎င်းတို့လက်အောက်ခံ PNO အဖွဲ့ကဟိုပုံမြို့နောင်ပဖာရက်ကွက်မှာပြည်သူ2ဦးဖြစ်တဲ့ဖျားခွန်လာနဲ့ခွန်ပြုံးတို့ကိုနေအမော်အထိတနက်နဲ့ဝင်ရောက်ပစ်ခတ်တပ်ဖြတ်ခဲ့ခြင်းဖြစ်ကြောင်းသိရပါဗျ။ဒေသပြည်သူ2ဦးဖြစ်တဲ့ဖျားခွန်လာနဲ့ခွန်တပြုံးတို့ဟာပဟိုမျိုးသားလွတ်မြောက်ရေးတပ်မတော် PNLA တပ်ဖွဲ့ဝင်များဖြစ်သည်ဟုဆိုကာဆွဆွဲပစ်တက်ခဲ့ခြင်းဖြစ်ပါတယ်။အဆိုပါပြည်သူ2ဦးဟာနောင်ပဖာရက်ကွက်မှာတာမန်ပြည်သူများဖြစ်ပြီးပဟိုမျိုးသားလွတ်မြောက်ရေးတပ်မတော် PNLA နဲ့ပြည်သူပတ်သက်မှုမှမရှိကြောင်းပြာခွန်လာမှာနောင်ပဖာရက်ကွက်မှာရမိရဖဖြစ်ပြီးနောင်ပဖာရက်ကွက်တွင်မူရည်စေဝါပပျောက်ရေးအချင်းပြတ်ခြားစားသူများအားဇာတိတပြုပြင်ရေးမှာတက်ကြွစွာအားပေးကူညီတဲ့ရမိရဖတဦးဖြစ်ကြောင်း PNLA ကပြောပါရယ်အကြမ်းဖက်စစ်ကောင်စီနဲ့၎င်းတို့လက်အောက်ခံ PNO အဖွဲ့ဟာမေလမှဇွန်လ3ရက်ထိဒေသနေပြည်သူများကိုဖမ်းဆီးတပ်ဖြတ်ခြင်းပြန်မေးဆွဲခြင်းငွေညစ်ခြင်းဆိုင်နဲ့နှိပ်စက်ခြင်းများစေချိန်ပြုလုပ်ခဲ့ကြောင်းယခုအချက်လက်များဟာ PNLA ကရရှိထားတဲ့အချက်လက်များသာဖြစ်ပြီးမြေပြင်ပေါ်မှာယခုထက်ပိုမိုများပြားနိုင်ကြောင်း PNLA ကထုတ်ပြန်ထားပါတယ်။ထို့အပြင်ရှမ်းပြည်နယ်ကြောင်မဲမြို့နယ်ပန်လော့ကျေးရွာမှာပြည်သူတအူးမှုသွားရှာစဉ်အကြမ်းဖက်စစ်တပ်ကထောင်ထားတဲ့မိုင်းနှင်မိပြီး6တပ်ဖက်ဆုံးရှုံးကပြင်းထန်ဒဏ်ရာရရှိခဲ့ကြောင်း PSN နဲ့ TNLA သတင်းနဲ့ပြန်ကြားရေးဌာနထံကသိရပါတယ်။
ဆောင်းလာရှိရမနက်9:30မိနစ်30မှာအသက်49ဆတနေရွယ်ဦးဆိုင်တန်ဦးဟာအကျန်းဖက်စစ်ကောင်စီတပ်စခန်းအနီးမိုးသွားရှာစဉ်စစ်တပ်ကထောင်ထားတဲ့မိုင်းနှင်မိခဲ့ခြင်းဖြစ်ကြောင်းလက်ရှိချိန်မှာဦးဆိုင်တန်ဦးကိုကြောင်မဲပြည်သူစေယုံတို့ပို့ဆောင်ပေးထားပြီးစေဝါကူတမှုခံယူနေရကြောင်းသိရှိရပါသည်။ ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကျေးဇူးဆက်ပြီးဆိုတဲ့သတင်းဆောင်မတဘုတ်ကိုတင်ဆက်ပေးပါမယ်။နိုင်ငံတွင်းစီရေးရှိန်မြင့်တက်လာသည့်နေ့အမြောက်တဖြည်းဖြည်းနဲ့စစ်ကောင်စီလွတ်မြောက်နေမည်ဟုခေါ်ဝေါ်ပြောဆိုရတော့မည်အနေအထားကိုရှင်းလာပေတော့မည်။မင်းအောင်လိုက်သည့်တက်ကြီးရွယ်ဦးစစ်ပြန်များအားအတင်းကျပ်ခေါ်ယူစစ်ထဲဆွဲသွင်းနေရသည့်အထိအခြေအနေများတစားတက်တစားရုပ်ရင်းလာနေမှုအား
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်သက်ပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်သက်ပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်သက်ပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်သက်ပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်သက်ပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်သက်ပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်သက်ပြ
ောက်ပိုင်းကြောက်ခမန်းလီလီလူများအားတက်ဖြတ်ပြီးလူခွင့်ရေးများချိုးဖောက်နေမှုကြောင့်နိုင်ငံတကာတွင်ဂုဏ်သိက္ခာရှိရှိရပ်တည်လိုသောပြည်ပကုမ္ပဏီများထွက်ခွာကုန်ကြသည်ကိုတော့မြည်သည့်အခါမှပြောခဲ့ခြင်းမရှိပေအဖြစ်ဆိုင်ရှိနေသောနိုင်ငံသားများက၎င်းတို့ဒီမိုကရေစီအစစ်မှန်တိဆောက်ပေးရန်ကြိုးပမ်းမှုများကိုဖျက်ဆီးနေသည်ဟု၎င်း၏အာဏာသိမ်းမှုကိုစူပေါင်းတွန်းလှန်နေတဲ့လူထုအားရည်ညွှန်းပြောဆိုသွားခဲ့ပါသည်ဒီနေရာတွင်လည်း၎င်းကိုယ်တိုင်ဝင်းဟင်မ၎င်းမြေပြင်မလက်နက်ကြီးများဖြင့်၎င်းမြို့ရွာများနှင့်ပြည်သူများ၏အိုးအိမ်စည်းစိမ်များကိုပြစ်ခတ်မိရှို့နေသည်ကိုလည်းပြောဆိုသွားခြင်းမရှိပြန်ပေလူလူအဖို့ကယခုလိုခေပြက်ခြင်းမှာအသက်တစ်ချောင်းကျန်းဖဲမွေးမြူနေရခြင်းမှာယခုလိုပြစ်တင်ပြောဆိုလာခြင်းဖြစ်ပါသည်ထို့သောလူလူဟာစာဝတ်နေရေးလွန်စွာကြက်တဲလာနေ၍အသက်တစ်ချောင်းရှာကြံမွေးကပြေးလွှားရုန်းကန်နေကြရခြင်း၎င်းတို့ကိုယ်ခွေရာမြတ်ဗုဒ္ဓရဲ့တားတော်ဖြစ်သည့်ဆရာတော်ကြီးများကအကျန်းဖက်စစ်တဲ့ခေါင်းဆောင်မင်းအောင်လှိုင်မှလှူဒန်းတဲ့မာစီဒီအပါအဝင်တန်ဖိုးကြီးစိန်ခန့်ကများအားတနင်္ဂနွေနေ့ကအခမ်းအနားဖြင့်လက်ခံရယူပြီးတာရုအနုမောဒနာများအားမိုးထက်ညံအောင်အော်ဟစ်ခေါ်ယူနေကြပြီဖြစ်ပါသည်နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဝင်များအားနိုင်ငံတော်ဆင့်သွာလာနိုင်ရန်နှင့်တန်သာသနာတာဝန်များကိုတတ်တောင်းတတ်တာသွာလာပြီးထမ်းဆောင်နိုင်ရန်ရည်ရွယ်လူတန်းတည်ဟုမင်းအောင်လှိုင်ကဆိုပါတယ်။ထို့အတွက်ကြောင့်လည်းယခုလိုစုလက်များဆက်ကပ်လူတန်းခံရခြင်းလည်းဖြစ်ပါတယ်။ထို့သောဝတ္ထုပစ္စည်းများအပေါ်တာယာတက်မှတ်မှုသည်မြက်စွာဖျား၏အဆုံးမနှင့်ဖြောင်းပြောင်ကြီးဆန့်ကျင်နေသည့်အပြင်ယခုလိုတတိုင်းပြည်လုံးဒုက္ခပင်လည်းဝင်းနေချိန်မှာအ धिक တရားခံဖြစ်သူရဲ့လူဒန်းမှုကိုညှင်းဆိုခြင်းမပြုဘဲမိမ့်မိန်ကြီးလက်ခံနေမှုအားဗုဒ္ဓဘာသာဝင်များအဖို့မြည်တို့ယူဆရမည်မသည့်ဇဝေဇဝါဖြစ်လာနေပါသည်ဆရာတော်ကြီးများအဖို့ကတော့ဇိန်ခန်ကားကြီးများအားအခမ်းအနားစီးနေရင်၎င်းတို့စိတ်ထဲမှာမင်းတရားကြီးသည်နေစုံနေပြားရှိတပုံပုံကန်သူများနှိမ်နေနေခြင်းဟုသောအတွေးခေါ်မျိုးထက်ပို၍ထွက်လာဖို့လည်းမရှိပေမင်းအောင်လိုင်းကြည်ပြန်တော်လေတိုင်းပြည်စီးပွားရေးဖျို့ဖျဲဖြစ်လာနေမှုကိုစီးပွားရေးသမားများချောင်းသာဖြစ်ရသည်ဟုသာတွေးတက်ခေါ်တဲ့သူမျိုးဖြစ်နေပြန်ပါတယ်ထို့သို့ဆရာတကလိုက်ရောညီထွေဖြစ်နေမှုအားအရာဝတီအင်္ဂလိပ်ပိုင်းတဲမှာမာစီဒီဆရာတော်များဟုခေါင်းစဉ်တက်ခါရေးသားထားသည်ကိုတွေ့ရပါတယ်ပြည်သူတို့၏ကုကံတော်လန့်စေမုတ်ချအောင်ရမည်